ပါတယ်ဆိုလာပြောပေးတာလာပြောတဲ့လူပထမဦးဆုံးဦးတဲ့လူကိုကျွန်တော်တို့ဦးစားပေးတယ်ရရင်အာအတိမိတ်ဆွေကိုကျွန်တော်တို့အကြောက်ရောင်းပေးတယ်ပေါ့နော်ဒါပေမဲ့ကြောက်ကတော့ဒီဈေးပေးတဲ့အချိန်မှာတက်တက်ရယ်တက်သေးတယ်ဟိုကြိုင်လည်းရတယ်ပေါ့နော်ကျွန်တော်မကြိုင်ရင်လည်းဖြုတ်တယ်ဈေးကကွာတယ်ဆိုရင်လည်းဖြုတ်တယ်ပေါ့နော်အဲ့ဒီတော့ရှိပါတယ်ဒါပြောမှရပါဗျဒီပေးမစင်သားမှာဒီဒီဒီချက်လာပြောပေးပါနော်ဒီအောက်ကကွန်မန့်မှာလာပြောလို့မရအောင်တော့ကေနော်ခါလေးဘယ်လောက်လဲ1500 1500နင်းနင်းခေါ်ကြမင်းတို့အကျွေးကြအောင်တောင်းနေကြပဲဘယ်လောက်လို့နင်းနင်းပြောကက်ကက်ပြောကက်ကက်ပြော800 800 okay ဝေးရလားကြီးကာလာနင်းနင်းကာလာကာလာစမ်းနေရအဝိုင်းလည်းမဟုတ်ဈေးလည်းမဟုတ်ဈေးဝါလည်းမဟုတ်ဘူးနိုင်လားဘယ်လောက်မှလဲဘာမှစားတော့ရှိရဲ့ကိုကြိုက်တယ်ဟာဒါပေမဲ့ဈေးกว่าတယ်ကကြီးငါတို့ငါတို့ဒါကျွန်တော်နော်ပြောပါမင်္ဂလာပါကကြီးဘယ်လောက်မှစီးပါလဲ200ရောက်ရမလား200ဟုတ်ကောင်းကောင်းပေးမယ်မရအောင်โอเค200အောင်မရအောင်လေနော်ကျေးဇူးပါဘယ်လောက်ပေးထားလဲ350 350အာမိုက်တယ်လက်ပြေးနေဟာအခုချောက်နေပေးတိုင်း